ကျေးဇူးစွာဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်တွေကိုဘုရားသခင်ကတရက်နောက်တရက်ပို့ဆောင်တာ2022ခုနှစ်ရဲ့နိုဝင်ဘာလအထိတိုင်အောင်အသက်ရှင်တန်ရခြင်းအခွင့်ကိုရတဲ့အတွက်ဘုရားရှင်ရဲ့နာမတော်သာ၍ပုန်ကြီးပါစေ။ပြီးခဲ့တဲ့အပတ်တွေကဝေငှသွားတဲ့သမာကျမ်းစာခေါင်းစဉ်အဆက်ပေါ့နော်။ကျွန်တော်အခုပြောနေတာကဘုရားသခင်ရဲ့အင်္ကာတော်များထဲမှာပထမဆုံးဘုရားသခင်ရဲ့မျက်စိတော်မျက်လုံးတော်ပေါ့နော်ပြီးသွားတဲ့အခါမှာဘုရားသခင်ရဲ့နားတော်ပြီးခဲ့တဲ့ဟုတ်လွန်ခဲ့တဲ့တပတ်တုန်းကတော့ဘုရားသခင်ရဲ့နှုတ်တော် The Mouth of God နောက်ဒီဘက်မှာတော့အဲ့ဒီဘုရားသခင်ရဲ့အင်္ကာတော်များရဲ့အဆက်ဖြစ်တဲ့နောက်တစ်ခုဖြစ်ပါတယ်ဒါကတော့ The Arms of God လမ်းမောင်းပေါ့ဒါပေမဲ့သို့တော်ဆရာကြီးယူဒာတန်ကတော့arms ကိုသူကလက်ယုံတော်လို့ဘာသာပြန်တယ်ဆိုတဲ့အခါကျတော့ the arms of god ဆိုတော့သာရရဖျားဤလက်ယုံတော်လို့ကျွန်တော်တို့တတ်မှတ်ပြီးမှာပဲဒီခေါင်းစဉ်အောက်မှာဖျားသခင်ရဲ့လက်ယုံတော်ဟာဘာတွေပေးတကယ်ဘာတွေရှိတကယ်အဆရှိသဖြင့်ဤတရားတော်ညချမ်းချိန်ခါမှာဆက်ပြီးမှနေတာကိုဖြစ်ပါအဲ့တော့ဖျားသခင်ရဲ့လက်ယုံတော်arms of god ကျွန်တော်တို့တမန်ကျမ်းစာထဲမှာကြည့်တဲ့အခါမှာဘုရားသခင်ရဲ့ hand နဲ့ arms ကိုကျွန်တော်တို့ပေါ်ပြတာချင်းမတူဘူးသုံးတဲ့နေရာချင်းလည်းမတူဘူးအတိတ်ဘယ်လဲကျွန်တော်တို့ကွဲပြားတယ်ဆိုတာကိုတွေ့ရတယ်ဒါကတော့နောက်ပတ်မှာ the hands of god ကိုထပ်ပြီးမှကျွန်တော်တို့ study လုပ်ကြမယ်ပေါ့နော်ဒီပတ်မှာတော့ the arms of god ဘုရားသခင်ရဲ့လက်ယုံတော်အဲ့တော့တမန်ကျမ်းစာထဲမှာကျွန်တော်တို့လက်ယုံတော်ကိုပြောတဲ့အခါမှာသူ့ရဲ့အတိတ်ဘယ်ကpowerful တကိုးနဲ့ပြေဝခြင်း ruling အစိုးရခြင်း justice တရားမျှတခြင်း holiness တန်ရှင်းခြင်း strength ခွန်အားကိုပုံဆောင်ပါတယ်ပြန်ပြောပါမယ်ကျွန်တော်တို့တမန်ကျမ်းစာထဲမှာ the arms လက်ယုံတော်ကိုပြောတဲ့အခါမှာကျွန်တော်တို့သူ့ရဲ့အတိတ်ဘယ်တွေက powerfulတကူနဲ့ပြေးွားတယ်စွမ်းအားနဲ့ပြေးွားတယ် rulings နော်အစိုးရချင်းကိုပုံဆောင်တယ် justice တရားမျှတချင်း holiness တန်ရှင်းချင်းနဲ့အတူ strength ခွန်အားကိုကျွန်တော်တို့ပုံဆောင်ပါတယ်အဲ့တော့ဣသာယသောညချမ်းချိန်ခါမှာသာရဖျားရဲ့လက်ယုံတော်ဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့အပိုင်း၃ပိုင်းခွဲပြီးမှအတူတူလေ့လာရင်းနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဆင်ခြင်နှလုံးသွင်းပြရာဖြစ်ပါတယ်အဲ့တော့သာရဖျားရဲ့လက်ယုံတော်ဘုရားသခင်ရဲ့လက်ယုံတော်ကိုပြောတဲ့ခါမှာနံပါတ်၁တစ်ချက်ကတော့သာရဖျားရဲ့လက်ယုံတော်ကနေကျွန်တော်တို့လက်ယုံတော်ထဲမှာဘာရှိတယ်လဲပေါ့နော်ဘာတွေရနိုင်တယ်လဲပေါ့နံပါတ်၁ကတော့ the salvation ကတင်ခြင်းဟာသာရဖျားရဲ့လက်ယုံတော်မှာရှိတယ်သာရဖျားရဲ့လက်ယုံတော်ထဲကနေကတင်ခြင်းဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်မျှော်လင့်ရတယ်ထွံ့မြောက်ရာကျမ်းအခန်းကြီး6အငယ်6ထွံ့မြောက်ရာကျမ်းအခန်းကြီး6အငယ်6ထို့ကြောင့်ဣသရေလအမျိုးသားတို့အားပြောရသောစကားဟုမူကားငါသည်သာဝရဖျားဖြစ်၏ငါသည်လည်းသင်တို့ကိုအဲဂုတ်တုသူတို့ကမှဟုတ်၍သင်တို့၏နှင်းဆဲခြင်းတည်းကနှုတ်ယူမည်လက်ဆန့်ခြင်းခြေစူးကြီးစွာသောတန်ခတ်ခြင်းအဖြစ်တင်တို့ကိုငါကြွေးမည်ဆိုတော့ဒီထွတ်မြတ်အကျံခန်းကြီး6အငယ်6ထဲမှာတနည်းအားဖြင့်တော့လူမျိုးတော်ရဲ့အဟစ်ချင်းသူတို့တွေညှဉ်းပန်းနှိပ်စက်မှုကိုခံရခြင်းပေါ့နော်အဲ့ဒီအခါမှာသူတို့ရဲ့အဟစ်တန်ကိုသာရဖျားကကြားတယ်နော်ဒါကြောင့်မို့လို့သူတို့ကိုအဲဂုတ်တုလက်ကနေလွတ်ပြီးမှသူတို့ညှင်းဆဲခြင်းခံထားရတဲ့အထဲကနေနှုတ်ယူမယ်ဆိုပြီးမှထွတ်မြောက်အကျံခန်းကြီး6ငယ်6ထဲမှာတွေ့ရပါတယ်အဲ့တော့ the salvation in the arms of the lord သာရဖျားရဲ့လက်ယုံတော်တွေကနေကျွန်တော်တို့ကတင်ခြင်းဆိုတဲ့အမှုအရာကိုမျှော်လင့်လို့ရပါအဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ခံစားနေရတဲ့အရာတွေကျွန်တော်တို့ကြုံတွေ့နေရတဲ့အရာတွေဒီအရာတွေထဲမှာကျွန်တော်တို့ဟာဘယ်သူထံကနေကယ်လွတ်ခြင်းဘယ်သူထံကနေကတင်ခြင်းဆိုတဲ့နော်မျှော်လင့်ခြင်းကိုကျွန်တော်တို့တွားပြီးမှရလိမ့်နိုးနိုးမျှော်လင့်နေတာထက်ကျွန်တော်တို့ရဲ့ဆုတောင်းသံတွေဟာတကယ်အလုပ်ဖြစ်တယ်အဲ့တော့ပြန်ပြောရပြန်ပြီဆုတောင်းခြင်းတည်းကိုပဲပေါ့နော်အဲ့တော့ခရစ်ယာန်ရဲ့ဆုတောင်းခြင်းဟာခွဲလို့မရဘူးနော်
ခွဲရင်အဲဒါဟာခရစ်ယာန်မဟုတ်တော့ဘူးအဲ့တော့ဒီနေရာမှာဆူတောင်းခြင်းကိုမကြိုက်ဖဲနဲ့အဲဆူတောင်းခြင်းဟာအဲကျွန်တော်တို့တိတ်မှုေတလောက်တကိုးနဲ့အပြည့်အဝဆုံးဖြစ်တယ်ကျွန်တော်ရဲ့ movement နော်ကျွန်တော်ရဲ့တောက်ရှားမှုတွေဟာကျွန်တော်တို့တစ်ခုခုကိုရမယ်ကိုတစ်ခါတည်းမှာထင်မိတော့လည်းပဲသာရဖျားရဲ့တောက်ရှားခြင်းကပို့ပြီးမှအဲကျွန်တော်တို့အတွက်ကောင်းမွန်တယ်တင့်တော်တယ်ဆိုတော့ဘိုးချီအဖြစ်မဟုတ်ဘူးဝိညာဉ်တော်အဖြစ်ဖြစ်မယ်လို့ပြောတဲ့အခါမှာဒီနေ့ကျွန်တော်တို့ရဲ့ဆုတောင်းတန်ဒီဒါကြောင့်ထွတ်မြတ်စွာဘုရားအခန်းကြီး6ငယ်6ထဲမှာသာရဖျားကသူ့ရဲ့ငယ်ယုံတော်ကနေကယ်တင်ခြင်းကိုပေးမယ်လို့ပြောတဲ့အခါမှာလူမျိုးတော်တက်တက်ကတော့လူမျိုးတော်ကတော့တက်တက်သာရဖျားကယ်တင်ခြင်းကိုခံရတာမဟုတ်ပဲသူတို့ရဲ့အဟစ်တန်နော်ဒီနေ့မှာ pray ကိုသူတို့ရဲ့ဆုတောင်းခြင်းကနေသာရဖျားကြားတယ်နော်ကြားတယ်အဲ့ဒီကြားတဲ့အရာမှာ miracles နော်သာရဖျားရဲ့အံဘွယ်နမိတ်ကခဏလေးဟာအေဂုတ်တူကနေလုတ်ပြီးမှသူရဲ့နော်ညှင်းဆဲခြင်းလေးကနေနှုတ်ယူမယ်ဆိုပြီးမှထွက်မြောက်ပါ66ထဲမှာကျွန်တော်တို့တွေ့ရတယ်အဲ့တော့အာသာရဖျားရဲ့ငယုံတော်တွေက salvation ကယ်တင်ခြင်းကိုရပါတယ်နော်အဲ့တော့အဲဒီကယ်တင်ခြင်း the salvation in the arms of the Lord လို့ပြောတဲ့အခါမှာသာရဖျားရဲ့ငယုံတော်တွေကကယ်တင်ခြင်းခေါင်းစဉ်အောက်မှာပဲကျွန်တော်တို့ကနှစ်ချက်နဲ့နော်ပြန်ပြီးမှအတူတူကလေ့လာဖို့ဖြစ်တယ်အဲ့ဒါကတော့နံပါတ်1တစ်ချက်ကတော့သာရဖျားရဲ့လက်ယုံတော်ကိုကျွန်တော်တို့ဘယ်နှမှာသွားရှာရင်ရမလဲဆရာကတော့ပြောပါတယ်လက်ယုံတော်အဲ့ဒီလက်ယုံတော်ကကယ်တင်ခြင်းရတယ်ကယ်တင်ခြင်းရတယ်အဲ့တော့ဘယ်နှမှာကျွန်တော်တို့သွားရှာရင်ရမလဲနော်ဘယ်သူရှိမှရှိနိုင်တယ်ဘယ်နှလေးမှရှိနိုင်တယ်နော်အဲ့တော့တမန်ကျမ်းစာထဲမှာဟေရှာနဲ့ကတိကျမ်းအခန်းကြီး53အငယ်1မှာတော့ငါတို့ဟောပြောသောသတင်းစကားကိုအဘယ်သူယုံသနည်းသာရဖျားရဲ့လက်တော်သည်အဘယ်သူအားထင်ရှားတော်မူသနည်းအဲ့တော့ဘယ်သူရှိမှသာရဖျားရဲ့လက်ယုံတော်ကိုကျွန်တော်တို့သွားပြီးမှတွေ့ရတယ်လို့ပြောတဲ့အခါမှာ we see his arms nature ကျွန်တော်တို့သာရဖျားရဲ့လက်ယုံတော်ကိုဘယ်မှာတွေ့နိုင်တယ်လဲဆိုတော့ in nature သဘာဝတရားကြီးထဲမှာသာရဖျားရဲ့ကိယုံတော်ကိုတွေ့ရအဲ့တော့ဒီနေ့သဘာဝတရားကြီးအဖြစ်အဲကျွန်တော်တို့တွေကယ်တင်တော်မူခြင်းအမှုအရာတွေကိုအများကြီးမျှော်လင့်လို့ရတယ်အဲကျွန်တော်တို့ရဲ့ဆုတောင်းသံတွေပေါ့နော်တစ်ခါတည်းမှာကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းလုံးကဆိုရင်ကျွန်တော်စိတ်မကောင်းစရာဖြစ်ပျက်ကလေးနဲ့ကျွန်တော်တို့ကြုံတွေ့ရတဲ့အခါမှာမိုးရွာပါစေမိုးရွာပါစေဆုတောင်းမိတယ်စိတ်ထဲမှာနော်အမိုးရွာဖို့အရေးကျွန်တော်တို့မျှော်တွေးတယ်အဲ့တော့ WiFi ဆူတောင်းကြတဲ့အခါမှာမိုးရွာသည်ကုန်ပြီဖြစ်တော်လည်းပဲကျွန်တော်တို့တိုင်းပြည်မှာเนาะအဲ့ဒီနေ့ကထူးထူးခြားခြားမိုးရွာတယ်ကျန်တဲ့ရှေ့တရက်ကတော့မရွာဘူးနေပူတယ်เนาะဆိုတော့မိုးရွာပြီးမှအေးမြတဲ့အရေးနဲ့အတူပူကောင်ခြင်းတွေပဲเนาะကင်းဝေးသွားတာကိုတွေ့ရတယ်အဲ့တော့ကယ်တင်ခြင်းဆိုတာဘယ်ထဲမှာတွေ့ရလဲ nature သဘာဝတရားကြီးထဲမှာသာရဖျားရဲ့လက်ယုံတော်ရှိနေတယ်ဆိုတာကိုအဲ့ဒီမှာတွေ့ရတယ်ကျွန်တော်ရဲ့ why won't suit down ပြီးမှမိုးရွာရခြင်းအခွင့်ကိုပေးပါเนาะမိုးရွာလိုက်ပါအစရှိတစ်ဖြစ်ဒုတိယချက်ကတော့ we see his arms in scripture ဟာရဖျားရဲ့လက်ယုံတော်ကိုကျွန်တော်တို့ဗမာတွေ့နိုင်တယ်ဆိုတော့နှုတ်ကပတ်တော်ထဲမှာတွေ့နိုင်ပါတယ်အဲ့တော့ကယ်တင်ခြင်းကိုပြောတဲ့အခါမှာအဲကျွန်တော်တို့တစ်ခါတည်းမှာကျွန်တော်တို့စိတ်ညစ်နေတဲ့အခါကျွန်တော်တို့နှစ်သိမ့်ခွန်အားယူဖို့ရန်အတွက်လိုအပ်နေတဲ့အချိန်တိုင်းမှာအဲသမာကျမ်းစာဖတ်ကြားခြင်းကစိတ်ကိုနော်ငြိမ်သက်စေရတဲ့အခွင့်ကိုပေးတယ်နော်ကျွန်တော်တို့ခွန်အားတွေတိုးပွားစေတယ်သမာကျမ်းစာဖတ်ရှုခြင်းဟာနော်ကျွန်တော်တို့ရဲ့နော်လှုပ်ရှားနေတဲ့မငြိမ်မဝတ်နေတဲ့ငြိမ်ဝတ်ခြင်းမရှိတဲ့တောကတွေနဲ့ပြည့်နေတဲ့စိတ်ကိုကျွန်တော်တို့ငြိမ်သက်ရခြင်းအခွင့်ကိုနော်ဘုရားသခင်ကပေးတယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာခုနကဆရာပြောသူလိုပဲပေါ့ဘာမှမလုပ်ရင်တော့လည်းဘာမှတော့မဖြစ်ဘူးပေါ့နော်တခုခုလုပ်နေရင်တော့တခုခုဖြစ်မယ်ဘာမှမလုပ်တဲ့အသင်းတော်တွေကတော့ဒီတိုင်းပဲဒါကတော့ဆရာကခုနက article လေးတခုပြောသူလိုပေါ့နော်အဲကျွန်တော်ကကျွန်တော်ရဲ့ဒီ page မှာကျွန်တော်တို့တွေလုပ်ဖို့ဆောင်ပတ်တင်နေအတူတူညှိနှိုင်းကြတယ်နော်ဒီကာကမှာကျွန်တော်တို့တစ်ဖက်မှာလည်း one day တဲ့ချိန်နေနဲ့နော်ကြုံတွေ့နေရတဲ့ခါကျွန်တော်တို့တရားဟောချက်တွေ set ပြီးတင်ကြမလားမတင်ကြဘူးလားပေါ့နော်သို့တော့ဘောဆောင်ဘက်တွေကတော့ဒီချိန်မှာနားရင်ကောင်းမယ်ဆရာကျွန်တော်တို့နားကြိုက်ကြရအောင်ဆိုပြီးမှပြောကြသလိုပေါ့နော်ဒါပေမဲ့ကျွန်တော်တော့တိုးပြီးမှအားပေးတယ်ဒီချိန်မှာကျွန်တော်တို့တွေတိုးတွေကိုကျွန်တော်တို့ရဲ့တိုးတွေကိုခွန်အားပေးဖို့ရတယ်ပုံတော်တယ်
ဒီချိန်မှာမျောခင်ချင်းမဲ့နေတယ်ဒီချိန်မှာကျွန်တော်တို့စိတ်ပြက်နေတယ်အဲကျွန်တော်တို့ရဲ့တိုးစုတွေကိုကျွန်တော်တို့မှတိုက်တွန်းခွန်အားပေးပြီးမှမနှိုးဆော်ရင်ဘယ်သူတွေနှိုးဆော်မလဲကျွန်တော်တို့ကထိတ်ဆုံးကနေစိတ်ပြက်ပြီးမှလက်မှိုင်ချနေပြီးမှကျွန်တော်တို့ကညှိတွားနေရင်ကျွန်တော်တို့ရဲ့တိုးစုကိုကျွန်တော်တို့အပေကဲ့သို့ဆောက်ရှောက်ကျွေးမွေးမလဲပေါ့နော်အဲဒါကိုပြန်ပြီးမှခွန်အားပေးတဲ့အခါကောက်ဖို့ဆောင်ပတ်တရားကတော့ဟာဒါဆိုရင်ကျွန်တော်ပြန်ပါမယ်ဆရာကြီးပထမတော့ကျွန်တော်တို့နားကြမလားပေါ့နော်အဲ page ကသွားနေရင်းနဲ့မှအဲဒီကျွန်တော်တို့မမျှော်ခင်တဲ့အကြောင်းအရာတွေနဲ့တွေ့ကြုံရတဲ့အခါမှာအားလုံးကစိတ်ပြက်ကပြက်နေပေါ့သို့တော်လည်းပဲဆောကပြောသူကိုတမချန်းစာထဲမှာကျွန်တော်တို့ဒီနေ့ဆရာကလည်းဆရာတိုးကပြောပါတယ်နော်အဲဆရာတိုးကပြောနေသူကိုသူလည်းပဲလှုပ်ဆောင်ခြင်းမှုရာကိုရှေ့ကနေလှုပ်သွားနေတယ်အစီအစဉ်တွေကတိုးနေတယ်လှုပ်နေတယ်ပေါ့နော်အဲ့တော့ဒီတဲမှာကျွန်တော်တို့ဖျားနဲ့တချို့ကတော့ပြောတယ်ပေါ့ဆရာတို့ကလည်းဒါတကောက်ဟိုစိတ်ညစ်နေရတဲ့အချိန်တကောက်ခဲရင်နေတဲ့အချိန်မှာမှတရားတွေကဟောနေတာပဲပေါ့နော်ဆိုတော့ဒါကတစ်ဖက်မှာတို့ထင်ကောင်းထင်ဖို့ရာရှိတော်လည်းပဲဒီဘက်တစ်ဖက်မှာလည်းကျွန်တော်တို့နှုတ်ကပတ်တော်ထဲမှာသာရဖျားရဲ့ကေတင်ခြင်းကရှိအဲ့ဒါကိုကျွန်တော်တို့ဒီနေ့သွန်သင်ရတယ်ဝေမျှရတယ်တိုက်တွန်းခွန်အားပေးရတယ်နော်အဲတို့ကိုဖေးမရတယ်ဆိုတော့ we see his arms in scripture ကျွန်တော်တို့နှုတ်ကပတ်တော်ထဲမှာသာရဖျားရဲ့တဲ့ယုံတော်ကိုတွေ့ရတယ်နောက်တစ်ခုကတော့ we see his arms in moral law ဒီနေ့ကျွန်တော်တို့သာရဖျားရဲ့ယုံတော်တဲ့ကနေကျွန်တော်တဲ့ယုံတော်ကိုပမာတွေ့နိုင်တယ်တကယ်ဆိုတော့ moral law လို့ခေါ်တဲ့เนาะအချင်းနဲ့ဆိုင်တဲ့ဥပဒေသားတွေပေါ့အဲကျွန်တော်တို့နိုင်ငံကတော့လူအများစုသားเนาะခရစ်ယာန်ဘာသာဟာလူနည်းစုဖြစ်တဲ့ခါမှာစီမင်းစည်းကမ်းတွေကတော့ကျွန်တော်တို့တမချန်းစာထဲကတွေတော့သိမဟုတ်ပေမဲ့အခြားသောเนาะယေရှုသူခရစ်ယာန်တွေခရစ်ယာန်လူဦးရေများတဲ့တိုင်းပြည်တွေမှာတော့သူတို့ရဲ့ constitution သူတို့ရဲ့ law တွေဟာအလုံးဟာတမချန်းစာထဲကเนาะပါတဲ့အချက်တွေနဲ့အညီเนาะရေးဆွဲတယ်เนาะထုတ်ပြန်တယ်ဆိုတော့ဘာကိုတွေ့ရလဲဆိုတော့ကျွန်တော်တို့ရဲ့ဒီနေ့ကိုချင်းသိခါတွေကျွန်တော်တို့ဒီနေ့တွေ့နေရတဲ့စီမင်းစည်းကမ်းတွေထဲမှာလည်းပဲကျွန်တော်တို့အသက်တာမရင်းရင်သွားအောင်เนาะကျွန်တော်တို့အသက်တာမကောင်းเนาะမကောင်းတဲ့နေရာကနေကောင်းတဲ့နေရာရောက်အောင်เนาะစသည်ဖြင့်ပေါ့เนาะဘေးမှာကျွန်တော်တို့ခုကက်ရှိတွေ့နေရတဲ့ဥပဒေသားတွေစီမင်းစည်းကမ်းတွေကဘဝကိုပေါ့เนาะထိန်းချောင်းပေးတယ်တက်မှတ်ပေးတယ်ကောင်းသွားအောင်ကဲဟိုကဲမပေးတယ်ပေါ့ဒါဟာလည်းပဲကျွန်တော်တို့ physical လည်းဖြစ်မယ် mental လည်းဖြစ်ရင်ဖြစ်မယ်ပေါ့အများကြီးဖြစ်မယ်နောက်တစ်ခါပြန်မှာကျွန်တော်တို့ကဲတင်ခြင်းကိုပြောတဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်လောက်ခွဲကျွန်တော်တို့ကတွေးတတ်တယ်သို့တော့သာရဖျားရဲ့ကဲတင်ခြင်းဆိုတာကဝိညာဉ်တစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ရုပ်ပိုင်းဆိုင်ရာသောကောင်ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာသောကောင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာပိုင်းဆိုင်ရာသောကောင်ပေါ့နော်အကုန်လုံးကိုသာရဖျားကဲတင်တာဒါကြောင့်ဒီကျွန်တော်တို့ဘေးမှာရှိနေတဲ့moral law စေနော်အဲကိုကျင့်တရားနဲ့သက်ဆိုင်တဲ့ဥပဒေတွေဟာပဲအဲ့တည်းမှာသာရဖျားရဲ့ကဲတင်ခြင်းဆိုတာရှိဒါကြောင့်ကျွန်တော်တို့အနည်းနာမှာရှိတဲ့ဥပဒေတွေကိုလိုက်နာရတယ်ကျွန်တော်တို့ကျင့်ဆောင်ရတယ်ဒါတွေဟာဒီတဲမှာသာရဖျားရဲ့ကောင်းမြတ်စီခြင်းတဲ့အရာတွေကျွန်တော်တို့ဘဝမှာအစောကပြောသလို physical နဲ့ mental တက်မှတ်ဖို့ရာကဲတင်ဖို့ရာပေးထားတဲ့ဥပဒေတွေတနည်းအားဖြင့်တော့စံစာထဲမှာတော့အဲ့ဒီ law စီကျွန်တော်တို့တွေ့ရတယ်မောရှေအားဖြင့်သာရဖျားပေးတဲ့ပြညတ်တော်တွေเนาะတွေ့ရတယ်သခင်ယေရှုအားဖြင့်ကျွန်တော်တို့တို့ရတယ်เนาะဒီ moral law စီဟာဒါတွေဟာကဲတင်ခြင်းနဲ့သက်ဆိုင်တဲ့နော်ဥပရိသတွေပဲဖြစ်တယ်ဒါကြောင့်ငါကဒီဥပရိသတွေကိုဖျက်သိမ်းဖို့လာတာမဟုတ်ဘဲနဲ့ငါကြွဆင်းလာတာဒီဥပရိသတွေပို့ပြီးမှပြည့်စုံဖို့ရဖြစ်တယ်ကိုသခင်ယေရှုကပြောတဲ့အခါမှာဒါဟာ salvation နဲ့ကျွန်တော်သွားပြီးမှချိတ်ဆက်ပြီးနားလေကိုရတယ်ဆိုတာကိုအဲတွေ့ရတယ်နောက်တစ်ခုကတော့နံပါတ်၄ရတော့ we see his arms နော်အဲသာရဖျားရဲ့လက်တော်ကိုကျွန်တော်တို့ဗမာတွေ့ရလဲဆိုတော့ in life နော်ဘဝထဲမှာဘဝဟာအကောင်းဆုံးသော testimony ပဲနော်တမချန်းစာထဲမှာကျွန်တော်တို့ကယ်တင်ခြင်းအကြောင်းအရာတွေနော်ဒန်ယေလကိုသာရဖျားကယ်တင်တယ်နော်အာဗြဟံကိုပြင်ဆင်ပေးတယ်နော်ဒါဝိဒ်တို့ရှမွေလကတော့အများကြီးပဲရှေးဖို့ပြီးတို့ရဲ့အကြောင်းတွေပြောလို့မကုန်ဘူးအဲ့ဒီထဲမှာကျွန်တော်တို့ salvation ကိုကျွန်တော်တို့ရှာတွေ့နိုင်လို့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းဒါ salvation ဟာတကယ်လက်တွေ့ခံစားရခြင်းဟာကောင်းမွန်တဲ့ testimony ပဲဖြစ်တယ်အဲကျွန်တော်တို့ယောဂဗျာကနေကွဲကွာရပြရခြင်းအခွင့်ပေါ့နော်အဲဒီ covid-19 ကတ်ယောဂဆိုကြီးတောက်လျှောက်မှာကျွန်တော်တို့ဘာကိုပို့ပြီးမှနားကြေရလဲဆိုတော့ကျွန်တော်တို့ရဲ့အသက်ဟာစက္ကန့်တစ်စက္ကန့်မြတ်เนาะကိုပိုင်ကိုတိုင်အသက်ရှူဖို့ရခက်ခဲတဲ့အဲသူ့ရဲ့เนาะဘာမှမတတ်နိုင်တဲ့ဗလာနတ်ထီအနတ္တ
ဲဒါကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဘယ်ကောက်စူးစမ်းအားထုတ်ပြီးเนาะရှူနေတယ်ရှူနေတယ်ဒါပေမဲ့ရှူခြင်းတိုင်းကရှူလို့မရဘူးเนาะရှူဖို့အောက်ဆီဂျင်ရှိကမရှူနိုင်ဘူးရှူခြင်းပေမဲ့ကရှူဖို့အောက်ဆီဂျင်မရှိဘူးစသည်ဖြင့်ပေါ့เนาะသူ့ရဲ့အသက်ဟာတစ်ဆက်ကမြကိုယ့်ခါကိုเนาะစွမ်းဆောင်ပြီးမှဆက်ပြီးအသက်ဆက်ရှင်ဖို့ရမကြွယ်ဘူးပေါ့เนาะဆိုတော့မိတ်ဆွေတွေထဲမှာတကယ်ပဲနေ့ရက်အချိန်စေ့လို့သာရဖျားပြန်ပြီးမှရုပ်သိမ်းသွားတဲ့မိတ်ဆွေတွေလည်းရှိကြတယ်အချို့တွေဆိုလို့ရှိရင်ငွေကြေးတွေတတ်နိုင်တယ်เนาะအဖက်ဖက်ကနေပန့်ပိုးပြီးမှပြန်ကဲအသက်ရှင်လာနိုင်ဖို့ရမျှော်လင့်ခြင်းနဲ့เนาะဘောက်ကုံပါစေเนาะကုံကျင်တော့ကုံရအောင်เนาะကဲမယ်ဆိုပြီးမှရှိသမျှเนาะစီးစိန်နေကျွန်တော်တို့ရှိသမျှငွေကြေးတွေပုံအောပေမဲ့လည်းသာရဖျားအချိန်ပြည့်သွားတဲ့အခါမှာပြန်သွားရတဲ့မိတ်ဆွေတွေလည်းကျွန်တော်တို့ဒီခစ်တင်ပါဒီအချိန်မှာတွေ့ရတယ်တချို့ကြတော့လည်းပဲမတတ်နိုင်ဘူးငွေချင်းအဖြစ်တော့ကောင်မတတ်နိုင်ဘူးသို့တော်လည်းပဲသူ့ရဲ့အသက်ရှင်ခြင်းကိုသာရဖျားကအသက်ပေးရှင်တဲ့ခါမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့သူကဘာမှမတတ်နိုင်ဘူးဘာမှဟိုစွမ်းဆောင်နိုင်မှုမရှိတော့လည်းပဲမပြည့်စုံတော့လည်းပဲဆက်ပြီးမှအသက်ရှင်သွားတဲ့နော်လူနာများကိုလည်းပဲတွေ့ရတာနော်တွေ့ရတယ်အဲ့တော့ကျွန်တော် we see his arms in life ကျွန်တော်ရဲ့ဘဝထဲမှာသာရဖျားရဲ့ကယ်တင်ခြင်းဒါအကောင်းဆုံးသော testimony ပဲကျွန်တော်ဒီနေ့ထိရနိုင်တယ်ဒီနေ့ထိစကားပြောနိုင်တယ်အခုချိန်ထိကျွန်တော်တရားဟောနိုင်တယ်ဒီမှာလည်းပဲနားထောင်ဖုန်အားယူနေတဲ့သူတွေလည်းပဲအခုချိန်ထိနားထောင်နိုင်သေးတယ်ဆိုတာဘုရားသခင်ပေးတဲ့အခွင့်အရေးပဲဖြစ်တယ်ဒါကျွန်တော်တို့ကိုယ့်ပါကိုယ်နော်မိမိကိုယ်တိုင်အသက်ရှင်ဖို့စူးစမ်းအားထုတ်လို့မရဘူးဆိုတာဒီအချိန်သာကမှခက်ခဲကြက်တဲတဲ့ကြမ်းမာခြင်းအားနည်းနေတဲ့အချိန်ဒီမှာကျွန်တော်တို့ပို့ပြီးမှနားခဲ့ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာနော်သာရဖျားရဲ့ကတ္တကိုဘယ်နာမှသွားမရှာနဲ့အဲ့ဒါကျွန်တော်တို့ရဲ့ဘဝထဲမှာသာရဖျားရဲ့ကတ္တကဒီနေရာမှာရှိနေတယ်ပေါ့နော်ဒါကြောင့်တကောကကျွန်တော်ရဲ့မိတ်ဆွေဆရာများနဲ့နော်ကျွန်တော် page ကမိတ်ဆွေဆရာများနဲ့စကားပြောနေတယ်အာအဖို့ကောင်းတယ်နော်ကျွန်တော်တို့ဒီအချိန်ထိအသက်ရှင်တန်ရချင်းခွင့်ကိုပေးတယ်ပေါ့နော်ခက်ခဲနေတဲ့အချိန်မှာကျွန်တော်ရဲ့ page လေးဟာဆက်ပြီးမှရပ်တည်နိုင်တယ်ဆက်ပြီးမှတရားဟောချက်တွေထုတ်ပြန်နိုင်တယ်ပေါ့နော်တယောက်နဲ့တယောက်ခွန်အားပေးကြတယ်အားလုံးကဟိုတနေ့ကမိတ်ဆွေတယောက်နိုင်ငံရေးအခြားပြန်လာတဲ့မိတ်ဆွေတယောက်နဲ့စကားပြောသလိုပေါ့ကိုဗစ်မဖြစ်ဘူးရင်ရန်ကုန်မှာခင်မမိဘူးပေါ့နော်ဆိုတော့အားလုံးကအတီးတီးပဲဒီ9ကပိုင်း10ကပိုင်း9ကပိုင်းမှာတစ်ခါတည်းဗျာများပြီးပြာရခတ်နေရတယ်နော်ရှာခိုင်းရတဲ့အောက်ဆီဂျင်တွေဝယ်ခိုင်းရတဲ့ဆေးတွေအစရှိသဖြင့်ပေါ့နော်ဒါပေမဲ့ဖျားကကျွန်တော်တို့ဒီနေ့အထိနော်ပြန်ပြီးမှပုံမှန် stable ပြန်ဖြစ်ရတဲ့အခွင့်လည်ပတ်ရတဲ့အခွင့်ကိုဖျားကပြီဒီထဲမှာကျွန်တော်တို့ရဲ့ကယ်တင်ခြင်းအကြောင်းကိုတွေ့ရပါတယ်အဲ့တော့နံပါတ်1ခေါင်းစဉ်အောက်မှာပထမအချက်ဖြစ်တဲ့သာရဖျားရဲ့လက်ရုံးတော်ကိုကျွန်တော်တို့ဘယ်နားမှာတွေ့နိုင်တယ်လဲဆိုတဲ့အခါမှာ nature တဘာဝတရားကြီးထဲမှာတွေ့နိုင်တဲ့ scripture နော်တမန်ကျမ်းစာထဲမှာတွေ့နိုင်တဲ့ moral law ကျွန်တော်တို့ရဲ့နော်နိစ္စရာဥပရိသတွေထဲမှာတွေ့နိုင်တယ်လို့နောက်ဆုံးကျွန်တော်တို့ရဲ့ဘဝထဲမှာသာရဖျားရဲ့လက်တော်ကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့တော့သာရဖျားရဲ့လက်တော်ကဘာလို့ပေးဖို့လဲဒုတိယတစ်ချက်ကတော့နော်ဘာလို့ပေးဖို့လဲဆိုတော့ redemption ရွေးနှုတ်ဖို့အတွက်ဖြစ်တယ်နော်ကျွန်တော်တို့ကိုရွေးနှုတ်ပေးဖို့ဖြစ်တယ်ဧရှာနဂတိကျမ်းခန်းကြီး52အငယ်30မှာသာရဖျားသည်ခတ်သိမ်းသောလူမျိုးတို့ရှေ့မှာတန်ရှင်းသောကဲ့ရုံးတော်ကိုဖွင့်ပြတော်မူသဖြင့်မြေကြီးစွန်းရှိသည်များတို့သည်ငါတို့ဖျားသခင်ကယ်တင်တော်မူခြင်းယေရှုကိုသိမြင်ကြတန်နော်ဆိုတဲ့အခါကျတော့ဒီဧရှာနဂတိကျမ်းခန်းကြီး52နော်အငယ်30မှာတော့သာရဖျားရဲ့ရုံးတော်အားဖြင့်မြေကြီးဆုံးမှာရှိသမျှเนาะလူမျိုးအပေါင်းဟာ universal salvation တူတူယောက်တဲ့အတွက်เนาะဒီလူမျိုးစုတစ်ခုတည်းအတွက်ဒီတိုင်းနိုင်ငံတစ်ခုတည်းအတွက် salvation ဟာပတ်သက်တာတက်ဆိုင်တာမျိုးမဟုတ်ဖဲနဲ့เนาะသာရဖျားရဲ့ကယ်တင်ခြင်းရွေးနှုတ်ခြင်းဟာเนาะကျွန်တော်တို့ဘာဖြစ်လဲဆိုတော့တကဘာလုံးနဲ့တက်ဆိုင်တယ်မြေကြီးဆုံးရှိသမျှကျွန်တော်တို့အားလုံးနဲ့တက်ဆိုင်တယ်အဲ့တော့ the redemption เนาะရွေးနှုတ်ခြင်းကိုသာရဖျားရဲ့ငယ်ရုံးတော်မှာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့98ခုမြောက်သောစာကံပိုက်ငယ်1မှာသာရဖျားအသက်သောသချင်းကိုဆိုကြလောအံ့ဘွယ်သောအမှုတို့ကိုပြုတော်မူပြီးလက်ရာလက်တော်နှင့်တန်ရှင်းသောလက်ယုံတော်သည်ကိုတော်အဖို့ကယ်တင်ခြင်းအမှုကိုပြုလေပြီဆိုပြီးမှဒီနေရာမှာလက်ယုံတော်ရဲ့ရွေးနှုတ်ခြင်းကိုစာကံဆရာကနေပြီးမှသူ့ရဲ့အသက်တာထဲမှာခံစားရတယ်အဲ့တော့စာကံကျမ်းတစ်ကျမ်းလုံးဟာသူ့ရဲ့testimony ပဲသူရဲ့ life ပဲเนาะအဲ့တော့ David see God's arms in his life သူရဲ့အသက်တာထဲမှာဒါဝိဒ်မင်းကြီးဟာသာရဖျားရဲ့ကယ်တင်ခြင်းသူရဲ့ redemption ရွေးနှုတ်ခြင်းကိုသူအဲ့ဒီမှာတွေ့ရတယ်ဆိုတော့
เนาะကျွန်တော်တို့ဒီနေရာမှာမြင်ရပါတယ်အဲ့တော့နံပါတ်1ခေါင်းစဉ်အောက်မှာအဲ the salvation in the arms of the Lord ထာဝရဘုရားရဲ့ကယ်တင်ရေယုံတော်တွေကဟာကယ်တင်ခြင်းတွေကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီရေယုံတော်ကိုကျွန်တော်တို့ဘယ်မှာရှာလို့ရတယ် nature တွေမှာ not scripture moral laws life ထဲမှာတွေ့ရတယ်ဆိုထာဝရဘုရားရဲ့ရေယုံတော်ဟာကျွန်တော်တို့ redemption နော်ရွေးနှုတ်ခြင်းအမှုရာကိုပဲပြုတ်ပေးတယ်ဆိုတာကိုကျွန်တော်ဒီနေ့မှာတွေ့ရတယ်ဒုတိယတစ်ချက်ကတော့the strength in the arms of the Lord ထာဝရဘုရားရဲ့ရေယုံတော်ဟာနော်ဘကောက်တိခွန်အားနဲ့ပြည့်ဝတယ်လေနော်ကျွန်တော်တို့ငယ်စဉ်တုန်းကနော်ကျွန်တော်တို့တက်ကြီးတဲ့သူတွေနော်ကျွန်တော်တို့အကိုတွေဥလေးတွေရဲ့လက်မောင်းကိုတွဲကောင်းခိုပြီးစီးဘူးတယ်နော်အဲသူကလည်းလက်မောင်းအကြီးကြီးဆိုတော့နော်သဘောကျတယ်သူ့လက်မောင်းကြီးကိုကျွန်တော်တို့အဲဒီကိုထောက်ပေးလိုက်ရင်ကျွန်တော်အဲ့လက်မောင်းပေါ်မှာတစ်ခါတွဲကောင်းခိုပြီးပေါ့နော်ကျွန်တော်အခုပုံနဲ့တော့မမြင်နဲ့ပေါ့ကျွန်တော်ပုံပေါ့အခုချိန်မှာတော့ကိုကောင်ကကြီးတော့နိုင်မှာမဟုတ်တော့ဘူးနော်အဲဒါပေမဲ့ကျွန်တော်ငငယ်တုန်းကတစ်တစ်လေးဆိုတော့ဥလေးတွေကအဲနော်သူတို့လက်မောင်းခိုရင်အဲနော်ခိုးလို့ရသူတို့ကမောင်းနေအကြီးတွေဆိုတော့သူရဲ့ကမောင်းကတမားတယ်နော်အဲ့တော့ strength ဒီနေရာမှာထာဝရဘုရားရဲ့ရုံးတော်ဟာအဲဘကောက်တိုင်းတာထီပေါ့နော်အဲကျွန်တော်တို့ကိုကယ်မနိုင်တယ်လေပေါ့နော်အဲအဲ့တော့ဒီဒုတိယအချက်မှာပဲကျွန်တော်တို့ကအချက်နှစ်ချက်အပြင်ဆက်လက်အခွန်အားယူဖို့ဖြစ်တယ်ပထမတစ်ချက်ကတော့အဲ the awesome strength of the Lord ထာဝရဘုရားရဲ့အံ့ဩဖွယ်ကောင်းတဲ့နော်ခွန်အားနော်လုံနိုင်စွာအဲ့ဒါကိုကျွန်တော်တို့ဒီနေရာမှာသူ့ရဲ့ strength ကအဲ့တကောက်ထိရှိတယ်နော်ဒါကိုရှင်တုကာဖရဝင်ကျမ်းအခန်းကြီး1အငယ်56ကနေ52တွေ့ရပါတယ်နော်ရှင်တုကာခရဝင်အခန်းကြီး1အငယ်56ကနေ52မှာမာရိရဲ့ချီးမွမ်းသခြင်းနော်ဒီအပိုက်လေးကိုကျွန်တော်တို့ caption တက်မယ်ဆိုရင်မာရိရဲ့ချီးမွမ်းသခြင်းနော်အဲ့တော့သူကဒီနေရာမှာကျွန်တော်အစအဆုံးတော့မဖတ်တော့ဘူးเนาะအစအဆုံးတော့မဖတ်တော့ဘူးအပိုက်ငယ်58မှာအကြောင်းမူကားမိမိကြုံမရင်နှိမ်ချတော့ဖြစ်ကိုကြည့်ရှုတော်မူပြီးနောင်ကာက၌ခတ်သိမ်းသောသူအစဉ်ဆက်တို့သည်ငါ့ကိုမင်္ဂလာရှိသောသူဟု၍ခေါ်ကြကြ၏เนาะတနည်းအားဖြင့်တော့ထာဝရဘုရားကနေပြီးမှသူ့ကိုเนาะမကြောက်ပါနဲ့ဒီကိုဝင်ဟာတန်ရှင်းသောဝိညာဉ်တော်အပြင်ရခြင်းဖြစ်တယ်နော်အဲယောသကိုလည်းမစွန့်ပစ်ပါနဲ့လို့ပြောတဲ့အခါမှာမာရိကိုလည်းမကြောက်နဲ့နော်ဒါဟာဝိညာဉ်တော်ဖျားအဖြစ်မင်းဟာလူမျိုးတကာကိုတို့ကိုကယ်တင်မဲ့ကယ်တင်ရှင်ကိုဖွားမြင်ရမယ်အမျိုးသမီးပေါ့နော်အဲ့တော့လူအနေနဲ့ကြည့်တဲ့အခါမှာနော်စိတ်ပြက်ဖွယ်ရာဖြစ်တယ်နော်ဘာကြီးလဲပေါ့နော်ဆိုတော့လူယောက်ျားနဲ့လူမိန်းမပေါင်းသင်းနေထိုင်မှသာခင်နော်သားသမီးယေရနာရတာဆိုပေမဲ့လည်းဘာမှမပေါင်းမသိရပဲနဲ့ဒီအပြုကညာတူဟာနော်သူ့ဖိုက်ထဲမှာနော်အဲဘရိတ်တည်းလွေထားရတယ်ကိုကျွန်တော်တို့ပြောတဲ့အခါမှာမာရိအတွက်တော့ဒါဟာပထမတော့သူ shock ရတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာသူဟာ the awesome strength ထာဝရဘုရားဘလောက်ထိနော်အံ့ဩဖွယ်ရာပြုနိုင်တယ်နော်သူအဲ့ဒီမှာသူအံ့ဩသွားတယ်ဘာကြောင့်လဲဆိုတော့သူကအဲပိုက်ငယ်50နဲ့နော်ရှစ်မှာတော့နောင်ကာကနိုင်ခတ်သိမ်းသောလူမျိုးဆက်တို့ဒီသူအစဉ်ဆက်တို့ဒီငါ့ကိုမင်္ဂလာရှိတော်သူဟု၍ခေါ်ကြကြိမ်မိဆိုပြီးမှထာဝရဘုရားရဲ့နောင်ကာကအချိန်ထိသူ့ကို present ပေးတယ်အမျိုးသမီးတွေအများကြီးထဲမှာမှနော်သူ့ကိုရွေးချယ်ပြီးမှကယ်တင်ရှင်ယေရှုဘုရားကိုဖွားမြင်ရခြင်းတာဝန်ကိုသူဟာထမ်းဆောင်ခွင့်ရတယ်ဆောကပြောသူကိုမင်္ဂလာမဆောင်ရသေးပဲနဲ့ဒီကိုဝင်ကြီးရှိကြခြင်းဟာသူ့အတွက်ကြီးမားတဲ့အခက်အခဲပြဿနာတော့ဖြစ်တယ်အရှိခေအခါတုန်းကနော်အဲဒါတွေဟာရှုံချပွေရအမှုရာလို့သတ်မှတ်ထားသလိုကျွန်တော်နိုင်ငံမှာဒီပြင်ငယ်ပဲဒီအကြောင်းအရာတွေဟာအခုချိန်ကြီးပဲနော်အဲငင်ကောင်မပေါ်ပဲမွေးတဲ့ဟာနော်လက်မထက်သေးပဲနဲ့ကိုဝင်ရချင်းဟာရှက်စရာကောင်းတယ်ကိုမြင်တွေ့နော်အဲမြင်နေတဲ့အချိန်အဲဆက်ဆံနေတဲ့အချိန်မျိုးမှာနော်မာရိဟာတော်တော်လေးပဲခဲရင်မှာတိုးတော်လေးပဲအဲဒီထဲမှာနော်သူကထာဝရဘုရားရဲ့လုတ်နိုင်တဲ့စွမ်းအားပေါ့။သူကူးကွယ်တဲ့အရှင်ဟာဘလောက်ထိတကိုးကြည့်ပြီးမှဘလောက်ထိအဲတကိုးနဲ့ပြည့်ဝတယ်လေဘလောက်အံ့ဩဖွယ်ရာကောင်းတယ်လေ။အဲအဲ့ဒါကိုကျွန်တော်တို့ဒီမှာတွေ့ရတယ်။အဲ့တော့ဒီကျွန်တော်တို့ဘုရားအသက်တာမှာလည်းပဲဒီမာရိရဲ့ချီးမွမ်းခြင်းကိုကြည့်တဲ့အခါခွန်အားရတယ်။ဒါလေးကိုဖတ်ပြီးမှပေါ့နော်။ဒါတော့ကျွန်တော်တို့ဟိုခရစ်စမတ်ဒီမှာပဲများသောအားဖြင့်ပြောကြတယ်။ဖတ်ကြတယ်။သို့တော်ဒါဒီနေ့ဒီဘက်အဲနေ့စဉ်အသက်တာမှာလည်းခွန်အားယူကိုရတယ်ကျွန်တော်တို့ဘုရားအသက်တာမှာကျွန်တော်တို့ကသူ့ကိုနော်ဘ ਹੁ ပြုတယ်နော်သူတွေရဲ့
standardization ကိုကျွန်တော်တို့ကကြည့်တယ်เนาะအဲဒါဟိုဟုတ်ကောင်းမကောင်းမမကလူရှိမှာเนาะအစရှိသဖြင့်ကျွန်တော်တို့ချိန်ညှိတတ်တယ်เนาะဆိုတော့တစ်ခါတည်းမှာကျွန်တော်ရဲ့ဘဝအသက်တာထဲမှာဖခင်ကလူတွေအမြင်ထက်ကျွန်တော်တို့ကိုပုံမြင်နိုင်တယ်ကျွန်တော်ရဲ့အနာဂတ်ကိုပို့ပြီးမှပုံဖော်ပေးနိုင်တဲ့ခါမှာကျွန်တော်ရဲ့ဘဝအသက်တာကိုလူတွေရဲ့ရှိမှာတမျိုးလေးတော့ဖြစ်ကောင်းဖြစ်မယ်เนาะထင်ကောင်းထင်မယ်သို့တော်လည်းပဲဖခင်ပြုတ်ပြီးတဲ့အမှုအရာဟာနောက်သာကမှာဒါကြောင့်မာရိယာအဲ့ဒါကိုချီးမွမ်းတာနောက်သာကမှာနော်သူမျိုးတစ်ခါတော့သူ့ကိုမင်္ဂလာရှိတော်သူတို့ခေါ်ရောက်အောင်နော်ဖခင်ကပြင်ဆင်ပေးပါလားဆိုပြီးမှပထမတော့သူညင်းတယ်သို့တော်လည်းပဲဒီလူကာ1အစောပိုင်းကိုကျွန်တော်တောက်လျှောက်ဖတ်လာတဲ့အခါမှာဒီပိုက်ငယ်56သူ့ရဲ့ချီးမွမ်းတဲ့ခြင်းကိုတခြင်းဆိုနိုင်တဲ့အထိပေါ့နော်အဲသူဟာဖခင်ကင်ဘောက်တကိုးနဲ့ပြေဝတယ်ဆိုတာကိုသူ့ရဲ့ငယုံတော်တကိုးနဲ့ပြေဝခြင်းကိုသူဒီနေရာမှာခံစားပြီးတခြင်းဆိုတာတွေ့ရဒုတိယတစ်ချက်ကတော့ထာဝရဘုရားရဲ့နော်ငယုံတော်တွေကနေကျွန်တော်တို့ the available strength of the Lord's arms နော်ထာဝရဘုရားရဲ့ငယုံတော်တွေကနေကျွန်တော်တို့ရနိုင်တဲ့ခွန်အားနော်အဲ့ဒါကိုတော့ကျွန်တော်တို့ဧရှာယအနာဂတ်ကျမ်းခန်းကြီး59ဧရှာယအနာဂတ်ကျမ်းခန်းကြီး59အငယ်နော်တစ်မှာကျွန်တော်တို့တွေ့ရတယ်အဲ့ဒါကတော့ကြည့်ရှုတော့ထာဝရဘုရားသည်မကယ်တင်နိုင်အောင်လက်တော်တူသည်မဟုတ်မကြားနိုင်အောင်နာတော့ထိုင်းတည်မဟုတ်ဆိုပြီးမှအဲလူမျိုးတော်ကိုဟေရှာအနာဂတိကျမ်းခန်းကြီး59အငယ်1မှာဖျားသခင်ရဲ့လုံနိုင်တဲ့နော်ရနိုင်တဲ့အာကျွန်တော်တို့လက်ယုံတော်ရဲ့တကူပေါ့နော်အာခွန်အားကိုဒီနေရာမှာကျွန်တော်တို့ဖော်ပြထားတယ်တွင်တင်ထားတယ်ပေါ့တခါတည်းမှာကျွန်တော်တို့မျှော်ခင်ခြင်းဟာအခြားသောသူတွေပေါ်မှာကျွန်တော်တို့မူတည်တယ်မှီခိုးနေတယ်နော်ဘာမှန်းကျွန်တော်တို့မျှော်ခင်ခြင်းထပ်ရမလဲဆိုပြီးမှသတင်းတွေနားထောင်ပြီးမှကျွန်တော်တို့တွေအမျိုးမျိုးပေါ့နော်အဲ့ဒီတဲကနေမျှော်ခင်ကြတယ်သို့တော်လည်းပဲကျွန်တော်တို့ရဲ့ကနဦးမျှော်ခင်ခြင်းဟာဘုရားသခင်ဖြစ်တယ်ဆိုရင်ဒါဟာပို့ပြီးမှဘုရားသခင်နောက်ပိုင်းမှာတဖြည်းဖြည်းနဲ့သူ့ဟာသူအကွက်ကြက်ကြနော်သူ့မှာအစီအစဉ်ရှိပြီးသားပါနော်ကျွန်တော်တို့ထက်ကျွန်တော်တို့အုံနောက်ထက်ထည့်မရတဲ့နော်စဉ်းစားလို့မမိနိုင်တဲ့ဘုရားကိုကိုးကွယ်နေတဲ့ခါမှာအဲ့ဒီဘုရားကိုကျွန်တော်တို့ကအပ်လိုက်ရင်ကျွန်တော်တို့အဲ့ဒီဘုရားထံကရတဲ့ခွန်အားကခုနကပြောသလိုမကယ်တင်နိုင်အောင်လက်တော်မတူပါဘူး။ဘာကြောင့်ငါ့ကိုမပေါ်ဟစ်ကြတယ်လဲ။နော်။ကျွန်တော်တို့ဒီနေ့ကျွန်တော်တို့ရဲ့ဖော်ပြခြင်းတွေဟာအခြားသူကိုမျှော်ကင်းခြင်းထက်ပေါ့နော်။ကျွန်တော်တို့ရဲ့ post တွေကဘယ်သူမြင်ဖို့နော်။အခု Facebook မှာ hash တွေနဲ့ရေးကြတယ်နော်။ hash တွေနဲ့ရေးပြီးမှဘယ်သူမြင်ဖို့ဘယ်သူမြင်ဖို့ပေါ့။မှန်ပါတယ်။အဲ့ဒါတွေကလိုအပ်တယ်မလိုဘူးကိုကျွန်တော်မပြောဘူး။သို့တော်ယုံကြည်သူများအတွက်တော့နော်။ကျွန်တော်တို့ရဲ့ ohh ချင်းကို hash တွေခံပြီးမှဖျားတွေ့နေဖို့လိုတယ်။နော်။အဲ့ဒါအရေးကြီးတာ။ဘာလို့ကဲဆိုတော့အဲ့ဒီဖျားခင်ရဲ့လက်ယုံတော်ထဲမှာကျွန်တော်တို့တကူအစွမ်းနေခွန်အားတွေရနိုင်နေဆိုတာကိုတွေ့ရတယ်။အဲ့တော့ဒါနံပါတ်1ထဲမှာနံပါတ်1ဒုတိယချက်မှာတွေ့ရတဲ့ the strength in the arms of the Lord ကောင်းစဉ်ပေါ်မှာဖြစ်တယ်။တတိယနဲ့နောက်ဆုံးတစ်ချက်ကတော့ the safety in the arms of the Lord ဟာရဖျားရဲ့လက်ယုံတော်တွေကနေကျွန်တော်တို့နံပါတ်1ကယ်တင်ခြင်းနံပါတ်1ကတကူနဲ့ပြည့်ဝခြင်းအခုနံပါတ်3ကတော့ safetyလုံးချုံစိတ်ချရခြင်းအခွင့်ကိုရနော်အဲ့တော့ကျွန်တော်တို့ခလေးသူငယ်များခါနော်မိခင်ရဲ့ရင်ခွင်ထဲကိုပြေးဝင်လိုက်တဲ့ခါမှာနော်မိခင်ပဲဖြစ်ဖြစ်ဖခင်ပဲဖြစ်ဖြစ်ပေါ့နော်ပြေးဝင်ပြီးမှသူကအမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်အဲ့ဒီလက်နဲ့အုပ်ပြီးနော်သူ့ကိုခြိကရင်သူလုံသွားပြီလို့ထင်တယ်ပေါ့နော်အဲကျွန်တော်သားကတော့ကျွန်တော်သားရှိတော့ဒါခဏခဏတော့ပြောပြတယ်ပေါ့နော်အဲကျွန်တော်တို့သားမိသားဖ3ယောက်ဆုံတဲ့အချိန်ဆိုသူ့အမေနဲ့အမေနဲ့သားနဲ့ဆော့တဲ့အခါမှာနော်အမေကတခါတည်းသူ့ကိုစတဲ့အခါသူတခါတည်းကျွန်တော်ရဲ့ရင်ခွင်ထဲကိုဝင်ပုန်းတယ်နော်ကျွန်တော်ကဖက်လိုက်တဲ့အခါမှာသူ့သုံးပြီလို့ဒါဟာသူကသူ့စိတ်ထဲမှာ safety ဖြစ်တယ်ပေါ့ဒီကဲရုံးနဲ့အုပ်လိုက်တဲ့အချိန်မှာနော်မားတော့လိုက်ရှာလို့မရတော့မားတော့ဘာမှလုပ်လို့မရတော့ဘူးဆိုတော့အသည့်ပေါ့နော်အဲ့ဒါကိုပဲအဖေကသူ့ကိုစပြီးမှလုပ်တဲ့ခါမှာလည်းအမေရဲ့နော်ရင်ခွင်ထဲကိုဝင်မှအမေကလက်နဲ့လက်ယုံတော်နဲ့အုပ်ပြီးမှခြိကိုက်တဲ့ခါမှာသူ့မေခြိထားရင်နော်ကျွန်တော်တို့ကအိတ်ခံနေဆိုရင်သူ့ကြတယ်ပေါ့အာဒါမားအတူကဒီဘက်မှာအိတ်နော်ဆိုတော့ကျွန်တော်ကသူ့ကိုခေါ်ခိုက်သူ့အမေကပြန်ခေါ်ကစားကြတာပေါ့အဓိကတော့ကျွန်တော်ပုံဖော်ချင်တာက safety ပေါ့နော်ခကိတ်သူငယ်ရဲ့စိတ်ထဲမှာနော်ဒူကြီးများမိခင်များဖခင်များရဲ့ငယ်ယုံတော်အောက်ထဲမှာဝင်လိုက်ရရင်တော့ဖြစ်ရင်ဒါဟာ safety နော်လုံခြုံစိတ်ချတယ်လို့ကျွန်တော်တို့ကဒီလိုသတ်မှတ်တယ်နော်အဲ့တော့ဒီကောင်းစဉ်အောက်မှာလည်းကျွန်တော်နှစ်ချက်နဲ့စဉ်းစားဆင်ခြင်ပြီးမှနောက်ဘက်တော်ကိုညီကုန်းချုပ်မှာဖြစ်ပါတယ်အဲ့တော့ပထမတစ်ချက်ကတော့ the loving arms of safety ထာဝရဘုရားရဲ့ငယ်ယုံတဲ့ကနေနော်အဲ့တော့ချစ်စရာကောင်းတဲ့နော် the loving arms အဲ့တော့ကြမ်းချက်က
ေရှာအနာဂတိကျမ်းခန်းကြီး40ဟေရှာအနာဂတိကျမ်းခန်းကြီး40အငယ်1နော်သင်တို့ဤဖျားသခင်မိန့်တော်မူသည်ကငါဤလူတို့ကိုနှစ်သိမ့်စေကြသောနှစ်သိမ့်စေကြသောနော် sorry ခါဟေရှာအနာဂတိကျမ်းခန်းကြီး40အငယ်17နော်ဟေရှာအနာဂတိကျမ်းခန်းကြီး40အငယ်17မိမိသိုးစုကိုတိုးထင်းကဲ့သို့ကျွေးမွေးတော်မူ၏တိုးတငယ်တို့ကိုခြိ၍ပိုက်ပွေတော်မူ၏ကားငယ်ရှိသောတိုးမတို့ကိုလည်းဖြင်းညင်းစွာပို့ဆောင်တော်မူ၏နော်ဒါကြောင့်ဒါဝိမင်းကြီးဟာဆက်ဆိုတဲ့အခါမှာသာရဖျားငါရဲ့တိုးတင်းလို့နော်အဲကျွန်တော်တို့တေကိုတုံးတယ်အဲ့တော့တိုးရဲ့နော်တိုးရဲ့အခြေအနေဟာနော်ကျွန်တော်တို့သူဟာအမြန်နဲ့ခဲလုပ်ပေးနေရတယ်တိုးတွေဟာ one headed တိုးတွေဟာသူတို့ရဲ့အမြင်ဆွမ်းအားကနည်းတယ်နှစ်ပေသုံးပေကောက်ပဲမြင်ရတယ်ဒါကြောင့်တိုးတွေဟာအုပ်စုကိုက်သွားကြတယ်အဲ့ဒါကိုပဲရှေ့မှာခေါင်းဆောင်တယောက်တိုးထိန်နော်တိုးထိန်ကြီးကတခါတည်းတိုးကြောက်နေသူပေါ့နော်ဒါမှတိုးထိန်တိုးကိုထိန်နေသူကရှေ့ကနေလမ်းပြရအဲ့တော့အဲ့ဒီလမ်းပြခြင်းနောက်ကိုအဝေးကခွာပြီးမှသူကကြောက်လို့မရဘူးအနီးနားကနေပဲတိုးတွေကိုခေါ်သွားတယ်တယောက်ရဲ့နောက်ကိုနော်တစ်ကောင်ရဲ့နောက်ကိုနောက်တစ်ကောင်ကကြည့်ပြေးလိုက်တယ်အဝေးမမြင်ရဘူးနော်အဲ့တော့တခါမှကျွန်တော်တို့ဆွေးနွေးနေတဲ့နော်မိတ်ဆွေဆရာတယောက်ကသာရဖျားဒီငါးဤတိုးထင်းဆိုတာဟာဒါဒါဝိတ်ကနော်ဟိုသူ့ရှိမှာတိုးပေါ်ကိုတိုးပြောတာတဲ့ဟုတ်နော်ငါတို့နိုင်ငံကြတော့နွားပေါ်တယ်ကွာသာရဖျားဒီငါးဤနွားထင်းဖြစ်တော်မူကြီးဆိုတော့မင်းဟာတိတ်တော်မဟုတ်သေးဘူးနွားထင်းတော်မကုန်နဲ့နွားကြောင်းနေဆိုတာကနွားကထားရင်ရတယ်နော်သူကသူနွားကြောင်းနဲ့သူကတစ်ပင်အောက်သွားအိတ်နေတာညနေအချိန်တန်တော့မှတခါတည်းနွားကိုပြန်သွားခေါ်ပြီးရွာပြန်ပို့နော်ဆိုတော့နွားနဲ့တိုးနဲ့မှမတူဘူးအဲ့တော့မတူတဲ့အကြောင်းအရာပေါ့အဲ့တော့ဒီမှာသာရဖျားရဲ့ဒါကြောင့်ကျန်းစာတဲကနော်စကလုံးတကုံးချင်းစီကပြက်စီးလို့မရဘူးနှုတ်တယ်လို့မရဘူးကျွန်တော်ဖြည့်ဆွက်လို့မရဘူးလို့ပြောတဲ့အခါမှာဟိုတက်တက်ပြောရလို့ရှိရင်ကျွန်တော်တို့စိတ်ကြိုက်နော် idea နဲ့သွားပြီးမှကွန့်လို့ရတဲ့အရာမဟုတ်ဘဲနဲ့အဲ့ဒီတည်းမှာသာရဖျားရဲ့နည်းနည်းသောတွင်တင်ခြင်းတွေကရှိတယ်အဲဆိုတာကိုတွေ့ရတယ်။သူကတော့ဟိုမှာတိုးပေါ်ကိုတိုးထိန်ပေါ့။ဒါဝိကတိုးတွေပဲမြင်ရကိုဒါမှမဟုတ်သူကိုယ်တိုင်ကတိုးချောင်းခဲ့ရတဲ့အတွက်ကြောင့်တိုးထိန်ကိုသုံးတာပေါ့နော်။အဲတို့ရှိမှာတော့နွားထိန်ဆိုတော့မရဘူးကနွားပေါ်တယ်ဆိုတော့ဒါပေမဲ့သို့တော်နွားနဲ့တိုးနဲ့လည်းပဲအနေထားမတူဘူးပေါ့။အဲ့တော့ထားပါတော့။အဲ့တော့ဒီနေရာမှာတိုးထိန်ပေါ့နော်။ဒီမှာမိမိတိုးစုကိုတိုးထိန်ခဲ့သူကျွေးမွေးတယ်။နောက်တိုးတငယ်တို့ကိုခြိ၍ပိုက်ပွေတော်မူတယ်။တားငယ်ရှိသောတိုးမတို့ကဖြင်းချင်းစွာပို့ဆောင်နေကိုပြောတဲ့အခါသာရဖျားရဲ့လက်ယုံတော့ချစ်တယ်နော်သူ့တိုးတွေကိုသူဟာအဲ့တော့တိုးထိန်နဲ့တိုးထိန်ဟာသူကနော်ချောင်းခိုးလို့မရဘူးရေးသားခိုးလို့မရဘူးနော်ဘာလို့လဲဆိုအနားမှာရှိနေမှရတယ်နော်သူတိုးစုနားမှာရှိနေမှအဝေးပြောက်သွားလို့မရဘူးတိုးတွေကအားငယ်တတ်တယ်နော်အဲ့တော့သူတို့ချော်မခဲအောင်သူတို့ဂျိုက်နေတယ်မကြအောင်ကျွင်းနေတယ်မကြအောင်တိုးထိန်ဟာတေးတေးချာချာပြင်ဆင်ရတယ်နော်အဲ့ဒီအပိုင်းကိုကျွန်တော်တို့ကြည့်ရတဲ့အခါမှာဒီနေ့ဘုရားသခင်ရဲ့လက်ယုံတော်ဟာဆိုကျွန်တော်တို့ဘကောက်ချစ်တယ်ဆိုရင်ကျွန်တော်တို့ကိုကျွေးမွေးတယ်နော်ကျွန်တော်တို့ကိုခြိပိုက်ပွေ့တယ်နော်အားငယ်နေတဲ့အချိန်ပေါ့နော်အဲကျွန်တော်သားအကြောင်းမပြန်ပြောမယ်သူအားငယ်ပြီးဝမ်းနေနေတဲ့အချိန်ဆိုကျွန်တော်တို့တရားကိုဖက်ကန်ရင်သွားခါတယ်နော်ဖက်ပြီးငိုတာနော်အဲဆိုတော့အဲအဲ့ဒါသူ့ကိုငိုပြီးမှရင်ပတ်ချင်းကပ်ပြီးမှနော်ခြိခိုက်တဲ့အချိန်မှာသူကတခါတဲ့သဘောတွေကျပြီးနော်အငိုတိတ်သွားပြီးမှအဲသူ့စိတ်ထဲမှာဟောအဖေကသူ့ကိုချစ်တယ်အမေကသူ့ကိုချစ်တယ်နော်မားစုတို့ကဆိုမေဆိုတခါတဲ့မျက်နှာမေနော်အပါစုတို့ကဆိုရင်သူ့အမေရှိရောက်သွားစသည်ဖြင့်ပေါ့နော်အဲ့တော့ဒီကရုံးတော်ဟာ11နာချစ်ဖရာရဲ့ချစ်ချင်းမြတ်တာကိုကျွန်တော်တို့အဲ့ဒီသာရဖရာရဲ့ကရုံးတော်ထဲမှာတွေ့ရတယ်နောက်တစ်ချက်ကတော့နံပါတ်1အချက်က the lasting arms of safety အဲ့ဒါကိုတော့တရားဟောရာကျမ်းခန်းကြီး33အငယ်28မှာတွေ့ရတယ်တရားဟောရာကျမ်းခန်းကြီး33အငယ်28မှာတွေ့ရပါတယ်ရှိဥစွာသောဖျားသခင်သည်တင်ခိုးကုံရာဖြစ်၍နေဆထာဝရလက်ယုံတော်ဖြင့်တင့်ကိုထောက်မတော်မူ၏။ရန်သူတို့ကိုတင့်ရှိမှနှင်ထုတ်၍သူတို့ကိုဖျက်ဆီးသောအခွင့်ပေးတော်မူ၏။နော်အဲ့တော့ဒီနေရာမှာပထမတစ်ပိုင်းမှာနေဆထာဝရလက်ယုံတော်ဖြင့်တင့်ကိုထောက်မတော်မူ၏ကိုပြောတဲ့အခါဒီနေ့ကျွန်တော်တို့ခိုးကုံရာရင်ခွင်နော်ရင်ခွင်ကိုပြောတဲ့အခါမှာရင်ခွင်ဟာနော်လက်ယုံတော်နဲ့ဆက်ဆက်နေတယ်ဒီလိုပဲနားလည်ပြပါနော်ဆိုတော့ကျွန်တော်တို့ခုံကုံနေတဲ့လက်ယုံကျွန်တော်တို့ခုံကုံနေရဲ့ယင်ခွင်တွေဟာတစ်ခါတည်းမှာ lasting ကြာရှည်မခံဘူးเนาะကျွန်တော်တို့အမိဖပါเนาะအနည်းဆုံးလောကမှာအသက်ရှင်တဲ့အခါကျွန်တော်တို့ကိုဘုရားသခင်ရဲ့မြတ်တာကိုအပြည့်အဝမြင်တွေ့ရအောင်
ဖျားပေးထားတဲ့အရာကတော့မိခင်နဲ့ဖခင်ပဲဖြစ်တယ်မိခင်နဲ့ဖခင်အပြင်ဖျားသခင်ရဲ့မေတ္တာတော်တွေကိုကျွန်တော်တို့ခံစားရတယ်အဲ့တော့အဖေမေကိုချစ်တယ်เนาะကျွန်တော်စနီးတယ်ဆိုရင်ကျွန်တော်ရောက်မှဆုံးသွားသူ့မိခင်ဆုံးသွားတဲ့ခါမှာငိုတယ်သူပြောပြောပြီးငိုတာတညာလုံးเนาะစိတ်ထဲမှာခံစားရတယ်ဆိုတော့အဲဟိုကြာရှည်အကြာကြီးနေစေခြင်းနဲ့ပေါ့เนาะအကြာကြီးနေစေခြင်းနဲ့အဲ့ဒီလက်ယုံတော်အောက်မှာနေရတာကိုသဘောကျတယ်ဆိုတော့ဒီကိုပါပဲလူတိုင်းဟာကိုယ့်ရဲ့မိခင်ဖခင်ကိုချစ်တယ်အဲကြာကြာအသက်ရှင်စေခြင်းနဲ့เนาะကြာကြာအသက်အာရှင်စေခြင်းနဲ့ကျွန်တော်တို့လည်းကြာကြာအတူတူနေထိုင်စေကိုလေသို့တော့တခါတည်းမှာကျွန်တော်တို့ချစ်ခင်ရတဲ့ဝိသားရင်ချာကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်တို့ရဲ့ညီကိုမောင်တို့မများဟာเนาะအာကြာရှည်မခံဘူးဖခင်ခွဲခန့်မှတ်သားတဲ့เนาะအချိန်တိုင်းတာမှာပဲအသက်ရှင်ရကျွန်တော်ရဲ့လူငယ်လေးတယောက်ဆိုလို့ရှိရင်28နှစ်ပေါ့ဒီပြီးခဲ့တဲ့အာကျွန်တော်စိတ်ရင်ကိုကပိုင်းเนาะအကိုကပိုင်းမတူဘုံတော်ဝင်စားတဲ့အသက်ငငယ်ကြီးနဲ့ဘုံတော်ဝင်စားတဲ့ခါမှာမိသားစုတွေကယူချုံးမရပဲเนาะယူချုံးမရဖြစ်ပြီးမှတခါတည်းအဲသူညမလေးဆိုနေတိုင်းသူ့အကိုကိုအိမ်မက်မက်တယ်ပေါ့เนาะဆိုတော့ဒုချင်းသေးတယ်နေချင်းသေးတယ်ပေါ့เนาะသူ့ရဲ့နောက်ဆုံးအချိန်မှာကျွန်တော်ဘေးမှာရှိနေတော့ဆရာဘုကုတော့ရင်ကောင်းမလဲဆေးရုံသွားမလားဘာလုပ်ရမလဲပေါ့เนาะအောက်ဆီဂျင်တွေကျကြတယ်အောက်ဆီဂျင်65တွေကျကြတဲ့ခါမှာအာတခါတည်းအသက်ဆက်ပြီးမှရှင်စေခြင်းသေးတယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့ဆေးရုံပို့ပေးတယ်နောက်ပိုင်းဆေးရုံမရဘူးမရတော့ကျွန်တော်တို့ရတဲ့ဆေးရုံပေါ့ဒါပေမဲ့နောက်ဆုံးလမ်းမှာပဲဘုရားသခင်ကခေါ်သွားတယ်အဲ့တော့ကျွန်တော်တို့ထင်မှတ်ထားတဲ့ safety ဖြစ်တယ်ဆိုတော့လက်ယုံဟာတခါတည်းမှာကြာရှည်မခံဘူးနော်အဲ့တော့ဘယ်သူကပဲကြာရှည်ခံလဲဆိုတော့နေဆာထာဝရလက်ယုံတော်ကိုပြောတဲ့ရှေးဦးစွာသောဘုရားသခင်နော်ဘုရားသခင်ကကျွန်တော်တို့ရဲ့ lasting arms of safety ပဲနော်ဒါကြောင့်ကျွန်တော်တို့ဒီနေ့ခရီးသူငယ်များကိုအတင်းတော်ကိုခေါ်ကြပါနော် Sunday School ပို့ပါလို့ပြောတဲ့အခါမှာကျွန်တော်တို့အာပေါက်တယ်နော်တချို့မိဘများကတော်တော်ပြောရခက်တယ်ပေါ့နော်အဆရာဂျူရှင်ရှိကိုကြောင်းရှိကိုအစရှိသဖြင့်ပေါ့နော်အဲဆိုတော့အမျိုးမျိုးနော် so many reasons ကျွန်တော်တို့လာကြတယ်ဆိုတော့ကျွန်တော်တို့ဒီနေ့အတင်းတော်ကိုခေါ်နေရခြင်းရဲ့အကြောင်းဟာဒီနော်ဘုရားသခင်ကိုတည်လာပြီးမှဘုရားသခင်ရဲ့ lasting arms of safety နော်ဒီထဲမှာနေရတာနော်ပျော်စရာကောင်းတယ်နော်ပြန်ပြောပါအောင်ကျွန်တော်တို့ငယ်ဘဝတုန်းကအတင်းတော်မှပဲပျော်ကြတယ်ဘယ်မှလည်းမသွားဘူးနော်ကျွန်တော်တို့ရှိရင်ဖခင်ကြောင့်ရှိရကဖေးတိုင်းမှာရှိမယ်ဖခင်ကြောင့်ထဲထဲမှာရှိမယ်ဟိုဂီတာတီးရင်တီးမယ်ကျွန်တော်တို့စကားပြောရင်ပြောမယ်ဒီထဲမှာနေရတာဟာနော်အပျော်ပြီးမှပါနော်ကျွန်တော်တို့ဟိုကျင်ရရှာတာတော့မှနော်ဒီထဲရပဲရှာတယ်နော်အပြင်သူမရှာဘူးနော်အပြားမကုတ်ခြင်းအထဲထဲရနေပဲကျွန်တော်တို့ဆိုတော့ဒါဟာဒီနေ့သူငယ်များကိုအတင်းတော်တို့ဒါဖို့ရခေါ်တယ်ဆိုတာဒီအကြောင်းကြောင့်ဖြစ်တယ်ခကေးသူငယ်များကိုကျွန်တော်မိတ်ဆက်ပေးရတယ်ဒီနေ့ကျွန်တော်ရဲ့သားလေးတယောက်ရှိတယ်ကျွန်တော်သူ့အနားမှာတသက်လုံးမနေနိုင်ဘူးအဲ့ဒါကိုပဲသူ့အမေလည်းသူ့အနားမှာတသက်လုံးရှိချင်မှရှိမယ်ကျွန်တော်တို့ဖျားသခင်ထားတဲ့အချိန်ထိကျွန်တော်တို့ဒီသားလေးကိုပြုစုပျိုးထောင်ပေးနိုင်မယ်သို့တော့ကျွန်တော်တို့မရှိတော့တဲ့နောက်မှာနော်သူ့ကိုတကယ်ပဲ lasting နော်အဆုံးထိသူ့ကိုကြည့်ရှုပြုစုတာဝန်ယူပေးမှာဖျားသခင်ဖြစ်အဲ့တော့သူ့ကိုကျွန်တော်တို့ကဒီနေ့အတင်းတော်ရဲ့အတင်းတော်ကြောင်းကိုပို့ပေးရတယ်နော်သူ့ကိုဖရားကိုတိဖို့နော်မိတ်ဆက်ပေးရတယ်ဒါဟာသူနေဆထာဝရခိုးလုံပြီးမှ safety ပေါ့နော်လုံခြုံစိတ်ချမှုရတဲ့ရှင်ခွင်ပဲဆိုတာသူ့ကိုတိအောင်ဖရားဟာချစ်ချင်းမြတ်တာဖြစ်တဲ့စံစာရွေးရမယ်အာမျိုးစုံပုံပါလေဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလူထက်ဖရားဟာဖရားရဲ့လက်ယုံတော်ဟာ lasting နော်ကြာရှည်ခံတယ်ဆရာကြီးယူရတဲ့ကတော့နေဆထာဝရကိုသုံးပါအဲ့တော့ချစ်တော်ညီကောင်မတို့အဲဒီနေ့ကျွန်တော်တို့အာစဉ်းစားဆင်ခြင်ခဲ့ရတဲ့ The Arms of God ခါရာဖျားရဲ့လက်ယုံတော်ခေါင်းစဉ်အောက်မှာအပိုင်း၃ပိုင်းနဲ့ပထမတစ်ပိုင်းကတော့ Salvation နော်ခါရာဖျားရဲ့ကယ်တင်ခြင်းအဲ့ဒီကယ်တင်ခြင်းအောက်ထဲမှာကျွန်တော်တို့ကခါရာဖျားရဲ့လက်ယုံတော်ကိုပမာရှာတွေ့နိုင်တဲ့ Nature Scripture Moral Laws in Life ကျွန်တော်တို့ရဲ့ဘဝအသက်တိုင်းမှာရှာတွေ့နိုင်တဲ့ခါရာဖျားရဲ့ရဲ့ယုံတော်တဲ့ကနေ redemption ရွေးနှုတ်ခြင်းဆိုတဲ့အမှုရာကိုပဲတွေ့ရတယ်။ဒုတိယတစ်ချက်မှာတော့သာရဖျားရဲ့ရဲ့ယုံတော်ရဲ့ strength နော်လုံနိုင်တဲ့အတိုင်းတာနော်ခွန်အားကိုကျွန်တော်တို့ဒီနေ့မှာတွေ့ရတယ်။အဲ့ဒါကတော့မာရိရဲ့ချီးမွမ်းကမှာနော်သာရဖျားဘကောက်တိလုပ်ပေးနိုင်တဲ့ supernatural နော်လူနှစ်ယောက်အတူတူနေပြီးတော့မှပြိတ္တတွေရှိတယ်တားဖွာရခြင်းအခွင့်နော်ဒါကိုကျွန်တော်တို့တွေ့ရပေမဲ့ supernatural ဖာရာဖျားရဲ့လုံနိုင်တဲ့စွမ်းအားမာရိယာအဲ့ဒါကိုမြင်ပြီးမှအာတကယ်ပဲနော်သူကနော်စိတ်ပြည့်နေတဲ့နော်ပထမတော့ဝန်မခံခြင်းဘူးပတ်ပြေးခြင်းနဲ့သို့တော်လည်းအဲ့ဒီတည်းကနေဖာရာဖျားကိုသူချီးမွမ်းတယ်ဆိုတော့ချီးမွမ်းသခြင်းပေါ်ကသူကိုဖာရာဖျားရဲ့လက်ဟာနော်အမြဲတမ်းရနေပါ available အမြဲတမ်းရှိနေတယ်နော်အမြဲတမ်းအားနေတယ်နော်ကျွန်တော်တို့အခုညတောင်းဖို့ပဲလုပ်တယ်ဖာရာဖျားကကျွန်တော်တို့အတွက်အမြဲတမ်း ready ဖြစ်တယ်အပြန်ကကျွန်တော်တို့ကဖျားသခင်အတွက်အမြဲတမ်း ready ဖြစ်ရတယ်ဆိုတော့နော်တခါတည်းမှာကျွန်တော်တို့အခုညတောင်းတတ်တယ်အေးတငယ်ချင်းငါမအားသေးဘူးနော်အဲစရှိတဲ့ပြင်နော်ကျွန်တော်တို့ရဲ့
asking เนาะကျွန်တော်တို့ရဲ့တောင်းဆိုမှုတွေကျွန်တော်တို့ရဲ့မေးမြန်းမှုတွေကျွန်တော်တို့ရဲ့ requesting เนาะတောင်းဒီဟာတွေကိုเนาะလူတွေဟာညှင်းပယ်နိုင်ပေမဲ့သာရဖျားကတော့အမြဲတမ်း available အမြဲတမ်းအဆင်သင့်ဖြစ်နေတယ်ရနိုင်တယ်เนาะကြည်ပါเนาะငါရဲ့ကဟာမကဲတင်နိုင်အောင်တူနေလို့ကမင်းတို့ငါမပြောဘဲနဲ့သူများလျှောက်ပြောရအောင်မင်းတို့ငါကိုမအိုဟစ်ဘဲနဲ့သူများကိုအိုဟစ်နေရအောင်မင်းတို့ငါကိုမတောင်းဘဲနဲ့သူများကိုတောင်းနေရကြအောင်ငါကတော့တူနေလို့က available နော်အမြဲတမ်းအဆင်သင့်ရှိနေတယ်ဆိုတာကိုနံပါတ်1တစ်ချက်မှာတွေ့ရတယ်နံပါတ်3မှာ the safety in the arms of the lord နော်ထာဝရဖျားရဲ့ရုံးတော်ထဲမှာကျွန်တော်တို့ safety ဆိုတဲ့အကြောင်းကိုစိတ်ချရခြင်းနော်အဲ့ဒီအကြောင်းကိုစိတ်ချရခြင်းဒီမှာနှစ်ပိုင်းပထမတစ်ပိုင်းကတော့11နော်ကျွန်တော်တို့ကို shift ရဲ့ကျွန်တော်တို့ကိုကြွက်ကားပေးတယ်တိုးတွေကိုအုပ်စည်းသူကိုပဲတိုးတွေကိုကြည့်ရှုပြုစုသူကိုပဲတိုးတွေကိုခြိပိုက်သူကိုပဲသာရဖျားကျွန်တော်တို့ချစ်ပြီးမှအမြဲတမ်းခြိပိုက်ပြီးကျွန်တော်တို့ကို safety เนาะလုံခြုံစိတ်ချခြင်းအခွင့်ကိုပေးတယ်ဒုတိယတစ်ချက်ကတော့ the lasting arms of safety เนาะဖျားခင်ရဲ့ကဲ့ရုံးတော့ခဏပဲမဟုတ်ဘူးเนาะအမြဲတမ်းကျွန်တော်တို့ကိုတသက်တာနေဆာသာရဒီကဲ့ရုံးတော့ねကျွန်တော်တို့ကိုလုံခြုံစိတ်ချခြင်းအခွင့်ကိုပေးပါတယ်ဒါကြောင့်ချစ်တော်ညီကိုမောင်မတို့ကျွန်တော်တို့ရဲ့အသက်တာထဲမှာအာသာရဖျားရဲ့ကဲ့ရုံးတော့ကိုအမိပြုပြီးမှသာရဖျားရဲ့ကဲ့ရုံးတော့ကိုမိခိုပြီးမှနော်အဲဒါမဲ့နေ့မြန်မာအသက်ရှင်ရအောင်အဲကျွန်တော်တို့ဒါမဲ့အပတ်နော်အကယ်၍အဲတင်းတော်ရဲ့ဒီစီဇန်မှာထပ်ပြီးမှကျွန်တော်တို့တွေ့မယ်တွေ့ရမယ်ဆိုရင်တော့နောက်ခေါင်းစဉ်တစ်ခုဖြစ်တဲ့အာ the hands of god သာရဖျားရဲ့ကဲ့တော်ကိုကျွန်တော်တို့ဆက်ပြီးမှ study လုပ်ရင်းနဲ့အာလေးကခွန်အားယူသွားဖို့ဖြစ်ပါတယ်ဂျေဇုရောညီတချင်းနဲ့ကျမ်းမာခြင်းဟာမြန်မာပြည်ပေါ်သို့တက်ရောက်ပါစေဂျေဇုရောညီတချင်းနဲ့ကျမ်းမာခြင်းဟာယခုကြည့်ရှုခွန်အားယူနေကြတဲ့သားသမီးများပေါ်သို့တက်ရောက်ပါစေ